အားလေးတစ်ခုပြောချင်တာချက်ဒီအသက်ကိုစက်ခွန်မှာတက်ဖို့ပြောနေတယ်သူကချက်ဒီအဲ့ဒီတိုက်ခန်းလေးကမမီနဲ့စုဝယ်ခဲ့တာက2022လောက်မှာဝယ်ခဲ့ရပါတော့2022ဆိုတော့ချက်ဒီအသက်ကအခု19ရဲ့ဝင်19မှာပြည့်သေးဘူးဆိုတော့အဲ့ဒီမှာချက်ဒီအသက်ကစက်ခွန်ပဲအဲ့ဒါကြောင့်မလို့တကယ်စက်ခွန်မှာလို့ပြောရတာပေါ့နော်အခုဒီ17တော်မှာတော့ဘာမှတော့ဝယ်နိုင်သေးဘူးပေါ့နော်ဒါပေမဲ့ဟိုဝယ်ဆိုလဲတယောက်တည်းအားနဲ့ဝယ်တာမဟုတ်ပါဘူးအဓိကအိမ်ကအမေနဲ့အဲ့လိုစုပြီးတော့ဝယ်ဖြစ်တာချက်ဒီအလုပ်က influencer ဖြစ်တဲ့ကြောင့်ဒါ Facebook ပေါ်က attention ရလေတကယ်တော့ကအလုပ်ကပိုအဆင်ပြေလေပြောလို့ရှိရင်တကယ်တော့ကဒါပို့ပြီးတော့လုံးလုံးလို့ပိုကောင်းလေပဲပေါ့နော်ဆိုတော့ချက်ဒီပျောက်သွားလို့မရအောင်ချက်ပျောက်သွားလို့ရှိရင်ဒါတကယ်ကျသွားပါပဲဒါမှမဟုတ်ဒီအကြာကြီးပျောက်သွားပေ့ချ်ကပြရပိုင်းနဲ့တော့ Google Social Media ကို no ဆိုပြီးတော့ပျောက်သွားတဲ့အချိန်မှာကြာအခုချိန်မှာပြန်ပြီးတော့ comeback ပြန်လာတဲ့အချိန်မှာလူတွေကောင်းကစိတ်ဝင်စားရဲဆိုတော့ချက်လက်တက်ဟာမတ်ဆိုင်ရလဲဖွင့်ပြရပါဘောเนาะအရင်ကတော့ပထမဆိုင်ဖွင့်ပွဲလေးရတာမသွားလိုက်ရအောင်အဲ့တော့ဒီဆိုင်လေးဒုတိယဆိုင်ဖွင့်တော့လဲအားကြောင့်မလို့ဆိုင်လေးကိုလာပြတာပါဟုတ်ကဲ့တက်ကြော်လေးပဲစိုက်တယ်အားတက်ကြော်အရင်စိုက်တယ်တက်ကြော်ကတကြီးရဲ့ favorite ထဲမှာပါရောဆိုတော့စက်သားစားလိုက်ရင်လူက energy ရှိသွားတယ်လို့ခံစားရပြီးရင်တက်ကြော်ကကြောက်တာဟိုအလွယ်တကူပေါ့เนาะမထရုပ်ဒီလိုမျိုးပွဲလို့ live view ရှိတဲ့အချိန်မျိုးမှာခိုင်ကြရင်တည်းမှာထမင်းစားရင်ကြောက်ဗိုက်ပူသွားမှာကြောက်တယ်အဲ့လိုမျိုးအချိန်မျိုးမှာတက်ကြော်လေးရတာအဆင်ပြေလို့ထင်တာဟုတ်အလားပါတော့အလားပါတော့လဲပါတယ်ဒါပေမဲ့တက်ကြော်ကတော့အမရဲ့ဘယ်လိုပြောမလဲချက်ဒီအတွက်ကတော့ Facebook ပေါ့เนาะအဲ့တော့ဒီကားပေါ်မှာအမြန်စားဖြစ်တဲ့နေရာမှာလည်းပါတယ်အစင်လည်းပို့ပြီးတော့ပြည်ရေပေါ့เนาะဟုတ်လက်ရှိကတော့ဗီဒီယိုတွေပြန်သွားရတယ်ဘာလို့လဲဆိုတော့ဒီဗီဒီယိုတွေမသွားအရမ်းကြာနေပြီဆိုတော့ဗီဒီယိုတွေပြန်လုပ်တယ်ပေါ့เนาะဘာလို့လဲဆိုတော့ဗီဒီယိုအခုကောင်ကလည်းအရင်ကဒီ blog တွေဘက်ကလာခဲ့သူဆိုတော့လေအဲ့တော့ blog တွေပြန်သွားခြင်းနေပေါ့เนาะအားကြောင့်မလို့အခုဒီ page ကပြန်ပြီးတော့ run နေတဲ့အချိန်မှာဒီ blog တွေပဲပို့သွားဖြစ်ပါတယ်ဟုတ်အားလေးတစ်ခုပြောချင်တာချက်ဒီအသက်ကိုစက်ခွန်မှာတက်ဖို့ပြောနေတယ်သူကချက်ဒီအဲ့ဒီတိုက်ခန်းလေးကမမီနဲ့စုဝယ်ခဲ့တာက2022လောက်မှာဝယ်ခဲ့ရပါတော့အဲ့ဒါနဲ့ဆက်နှစ်ဆိုတော့တတိယအသက်ကအခု19ရဲ့ဝင်19မှာပြည့်သေးဘူးဆိုတော့အဲ့ဒီမှာတတိယအသက်က19ပဲအဲ့ဒါကြောင့်မလို့တတိယ19မှာလို့ပြောရတာပေါ့နော်အခုဒီ17တော်မှာတော့ဘာမှတော့ဝင်နိုင်သေးဘူးပေါ့နော်ဒါပေမဲ့ဟိုဝယ်ဆိုလဲတယောက်တည်းအားနဲ့ဝယ်တာတော့မဟုတ်ပါဘူးအဓိကအိမ်ကအမေနဲ့အဲ့လိုစုပြီးတော့ဝယ်ဖြစ်တာပါဟုတ်အဓိက live တွေခုတ်ကတော့အမရဲ့အတန်တွေဝင်ပေါ့အဲတည်ရမလားအဲ့လိုမျိုးခုတ်ခဲ့ရဆိုတော့တတိယပတ်စံကလေတတိယရေးပြောဖြစ်ပါတယ်တတိယဟိုလိုမျိုးကြီးပစံရန်စုရရဲ့မပါဘူးပစံကြောင့်3နဲ့ရန်3နဲ့မှာပါတယ်ဒါပေမဲ့ကိုတကူကလိုချင်မှမှာအာကိုဝယ်ချင်တာရှိလို့ရှိရင်တော့အဲ့လေးကိုတော့တတိယရအောင်တော့စုရချင်တော့ရှိတယ်ဟုတ်အာချက်ဒီအသက်13လောက်ချဲအွန်လိုင်းရှော့ပလုပ်ပြီးပြဿနာရှာရတူဆိုတော့လေဒီအသက်19မှာတတိယအာကိုပိုင်လေးဝယ်ချင်တယ်တတိယအသက်15ကျော်16လောက်မှာတော့တတိယကားစူဇကီပေါ့နော်အဲ့လေးဝယ်နိုင်တယ် sorry ဒီမှာ19မှာကြာတော့ Soyuz လေးဝယ်နိုင်တယ်ပြီးတော့အဲ့19မှာပဲအိမ်လေးတစ်လုံးဝယ်နိုင်တယ်ပေါ့နော်ဒါပေမဲ့အာဒီ session မှာဝယ်ရတယ်ကွာဘာလို့လဲစူးစားနေရမှရှိတယ်ကိုကတော့ဟုတ်လုံးမလဲရမှလीနော်ဘာလို့လဲဆိုတော့ကိုကိုရန်ရွေးချယ်ခဲ့လမ်းကြောင်းတစ်ခုလည်းဖြစ်တယ်ပြောလို့ရှိရင်တတိယဒီ covid နဲ့ကြောင်းဆက်မတက်ဖြစ်တော့ဘူးပေါ့နော်အဲ့တော့ကိုကဒီလမ်းကြောင်းတစ်ခုကိုပဲကိုကဒီဇိုင်းမမက်ရွေးပြီးွားပြီးတော့ဒီလမ်းကြောင်းမရွေးလို့ရှိရင်တကယ်ကိုကခွင့်ဖြစ်မှာပဲအဲ့တော့ဒီလမ်းကြောင်းကလည်းကိုဝန္ဒနာပါတယ်ဆိုတော့လေအဲ့ဒါကြောင့်အာကိုဝန္ဒနာပါတယ်လို့လောက်ကဆိုပို့ပြောတယ်တတိယဒီချိန်မှာဆိုင်ဖွင့်ခိုင်းလဲတတိယစိတ်ဝင်စားအောင်တတိယစိတ်ဝင်စားအောင် vlog တွေလုပ်မယ်အာဒီလိုမျိုး social media မှာနေမယ်တတိယလှူစားကြမလို့ပါဘူးဆိုတော့တကယ်နဲ့ဒီလုံးနေတယ်သူဖြစ်တယ်လို့ကြောင်မလို့ဒီကမမိုးကိုပူညီပေးဖြစ်တာပေါ့နော်အခုသူ့အမေက cancer ခွဲထားတာအခုဆေးရုံမှာပဲရှိသေးတယ်သူဒီအလုပ်မခံခြင်းတဲ့အတွက်ကြောင့်မလို့ထတိယကြတော့သူ့အလုပ်လေးပေးတာပေါ့နော်အဲ့တော့ပြောနေတဲ့သူတွေကိုသူတို့ပဲအလုပ်ခေါ်ပေးကြည့်ပါလားလို့သိရမလားသူတို့ live တွေခေါ်ပေးနိုင်လားသူတို့ညညာတွေခေါ်ပေးနိုင်လား Facebook မှာ media တွေမှာသူ့တင်နေရတက်နေရသူ့တကယ်အလုပ်လာခေါ်တဲ့သူသူ့တကယ်ဟွာဖြစ်တဲ့သူဆိုတာရှားတယ်မှာအဲ့လိုမျိုးဆိုတော့လေတတိခေါ်ပေးညာတတိပဲရှိမှာပေါ့နော်အခုချိန်မှာအဲ့ဒါကြောင့်မလို့တတိအလုပ်ခေါ်ပေးနေတဲ့အတွက်ကြောင့်မလို့သူဒီအခုမှာဘာပဲပြောအဆင်ပြေရပေါ့နော်အခုတော့တကယ်ဖြီးသွားပြီးလှုပ်လှုပ်ဖို့လည်းရှိရဟုတ်ကျော်ပါရဲ့ဘာလို့ဆိုတော့ချက်ဒီအလုပ်က influencer ဖြစ်တဲ့ကြောင့်မလို့ဒါ Facebook ပေါ်က attention ရလေတတိတော့ကအလုပ်ကပိုအဆင်ပြေလေပြောလို့ရှိရင်တတိတော့ကဒါပို့ပြီးတော့လှုပ်လှုပ်လို့ပိုကောင်းလေပဲပေါ့နော်ဆိုတော့ချက်ဒီပျောက်သွားလို့မရအောင်ချက်ပျောက်သွားလို့ရှိရင်ဒါတကယ်ကျသွားပါပဲဒါမှမဟုတ်ဒီအကြာကြီးပျောက်သွားပေ့ချ်ကပြရပိုင်းနဲ့တော့ Google Social Media ကို no ဆိုပြီးတော့ပျောက်သွားတဲ့အချိန်မှာကြာအခုချိန်မှာပြန်ပြီးတော့ comeback ပြန်လာတဲ့အချိန်မှာလူတွေကောင်းကစိတ်ဝင်စားရဲဆိုတော့ချက်လက်တက်ဟုတ်အာဒီဆိုင်လေးကိုလည်းဒါတက်ကြော်ကြိုက်တဲ့သူတွေအားလုံးလည်းလာခဲ့ပေးပါအောင်အားလုံးလည်းပြောချင်ပါရဲ့နောက်ထပ်လည်း vlog တွေအများကြီးထလာဖို့ရှိပါရဲ့ကျေးဇူးတင်ပါတယ်